알아 보이지? 가자 잠깐만. 아래 있어. 아야. 완라 바비야. 얼마에 똥으로 엄마 살이 야지 야비. 我办的，我摆个眼面去嘛。撸了，撸了吧。OK， 摆住位啊，这不讲撸了，听我说。好了Let tu apa? Let tu kita ni, kita nak cuci ni, macam jauh lah nama apa? Fight one, my bad.
ဟုတ်တယ်ဗျကဘလူးဗျာဒီလိုလုံးရတယ်ဗျာဟုတ်တယ်ဗျာဟုတ်ကဲ့ပါလေးဟုတ်ကဲ့ဟုတ်ကဲ့ဒီဘွဲပြီးစားပါလို့အပင်ရတယ်ကိုလွယ်လိုက်ကောနော်ဘိုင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 ်ပြောတာတွေ့ရောဟုတ်တယ်ဟုတ်တယ်ဒီကတော့ရာဒီမှာပါလို့ရာယူပါ Okay okay ဟုတ်တာပဲနော်ဟာ Okay okay လက်ဖတ်တော့တော့နော်ဟာဒီမှာဖိုက်ရမှာမဟုတ်ဘူးဟုတ်ကဲ့ဟုတ်ပါတယ်ကောမမလိုလိုက်စီဆက်ပါတော့ခရီးရုံးလာတယ်ခရီးရုံးလာလို့ဒီကနေ့ဆက်နေတယ်နော်အခုကျောင်းလေးကအောက်ဆိုင်ကိုကြည့်လိုက်ရာယူပါလို့ဟုတ်ကဲ့ပါကိုယ်ကမင်းဘယ်ဘက်လဲကိုယ်နာမည်ရောမသိဘူးနော်ဟုတ်တယ်ဟုတ်ကဲ့ဟုတ်တယ်ကိုမင်းရတယ်ကိုယ်တော့နော်အမကလည်းဖားတယ်ဆိုတော့ WG ဆိုင်လာတယ်ကောကောကောမဟုတ်ဒီဘက်ကြီးပတ်တန်နေပွဲဆိုဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုရရင်ကျွန်တော်စာပြန်မြောက်ကိုမရမပုတ်မပြန်ဘူးဆိုမရဘူးပဲကောနော် Okay okay ဗျကျေးဇူးဗျဟိုးအမေ3ဖိုက်ဖြစ်သွားပြီကောနော်အဲ့ဒီအရေးတကူတွေပြားအမကတော့3ဖိုက်ဖြစ်သွားပြီကတ်ပလူပြီးကျက်တယ်တပိကနာလုံးကိုအမောင်းပြကတ်ပလူနဲ့ပြုံကြည့်တဲ့နဲ့ပြီးဆော့တယ်ကိုယ်တော်ချုံးမယ်မလေးတော့ဘုမတော်ဆုံးဟဲ့ကိုလေးဝေးနော်ဒီမှာပဲကစားသမားတွေကလည်းလူကြီးချင်းနဲ့တက်ရှင်နေတယ်ဆိုတော့ဘာလုံးနိုင်လဲဘာလုံးပြနိုင်လဲဘယ်လိုမျိုးနိုင်အောင်ဆက်မလဲဇာမျိုးတွေလည်းဟိုဝက်ဆက်ပြီးကစားကြတာနော်အဲ့ဒါမှချိုးစားမှုနဲ့ဝက်ဆက်တာလည်းနိုင်နေဆိုတော့အားနည်းရလို့ရှိမှာနော်အခုလေးကဒီလိုအဲ့လိုဆိုရတယ်ငါသမားကတော့ချက်ရိုးစရာလားအမတ်3ဖိုက်ပါနော်အများခက်တဲ့ပွဲတော့ကျွန်တော်လောင်းနေနော်အမတ်ကဘယ်ကြီးသလားဖိုက်3ပါဟုတ်လားဖိုက်3ပါလာဘန်ကေမင်္ဂလာပါဗျဟုတ်ကဲ့ပါရမဲတနာလေးရောဟုတ်ကဲ့ပါကုထူးပါလေဟေးတဲဗန်သူပါတပီပါဒီမှာစက်တူဖြစ်သွားကြတော့စက်မဲတူပါဗန်သူပါခင်ကြီးပွဲရှိတယ်လားအကိုရှိတယ်ဒီပွဲပြီးတခင်ကြီးပွဲပါဗျာနားလည်တယ်ဒီဝဲရဲဒီလိုလေးချက်ပါရောအာယူပါသူ7ပါဗျာဟေးပြပါပြီကပလူဟေးစုတ်တီဖားပါလေဗျာကျွန်တော်တို့47ပါမှာဟုတ်ကဲ့47ပါဟုတ်ကဲ့နေနှစ်ဘူးလုံးတော့ကောင်းတယ်ဒီဘင်းနာတော့ဒါတော့ငါ47မှာတပိတူမရှိတော့ကောင်းပြီဟုတ်ပါဘူးဘာမှမရှိတော့ကောင်းပါဘူးလိုလောက်မှမသိတော့ဩစုပေါင်းမသိသေးဘူးပတ်တန်လုံးခက်ပြစ်ပါနော်ပတ်တန်လုံးကကျွန်တော်ဒီကပ်ဘူးဘွဲနှစ်ဘွဲပြီးရင်ပတ်တန်လုံးဘွဲပါဗျာ57မှာငါ57ဖြစ်သွားကြနော်ဒူးမိုးပါဗျာဒူးလားဒူးမိုးအဲ့တော့ဒီကောင်ကမတူညောတယ်ဖိုက်ဖိုက်ဆက်တော့ဗျာဒီကောင်လည်းမတူဘူးမမရှိဘူးမတူဘူးလေရကျေတော့ဟုတ်ပြီငါစားနေတာကြည့်လွှဲထားလို့ကျွန်တော်ပြောတယ်ဗျာလွှဲထားလို့ကျွန်တော်တွေ့လို့ပဲတောင်းစားတယ်လို့ပါဘယ်မှရမတူနေအမတ်ဖိုက်ဆက်ပြပါတော့ကိုယ်နှလုံးကကျွန်တော်လိုမှာတေးရနေပြီကျွန်တော်ချင်းပွဲကြီးကျွန်တော်ပုံလိုက်ပြန်ဆက်ပါပဲကျွန်တော်ပြေကိုပြန်အားပေးရအောင်နော်
ဟောဘူးပြန်တော့ကိုစီလေးရိုက်ဘူးကဟိုအပြုံးဝါးစားခရက်တဲ့ပုံပါအဲ့တော့မှသူကတော်တော်ဆက်ဆော့ရတယ်ဘယ်လောင်းရလာတော့အခုကြီးရပါဗျာဟုတ်တယ်ကပလူစစ်စဲပါကျွန်တော်အမတ်တို့ကပလူကကျေးဇူးကောင်းပါနော်ဟယ်လိုโอเคโอเคလောလောဆယ်ကိုကြီးရှာနေတယ်ကိုကြီးမရသေးဘူးပွဲဆိုင်တော့ရရင်ကြီးချားထဲမှာထပ်ပေါက်ပြန်ပြီနော်ဟေးဆယ်ဘီအော်သွားပြီဗျာနော်မတူဘီမတူဘီမေတော်ဘီကျေးဇူးခိုင်းတယ်မတူဘီတဲ့ခဏလေးခဏလေးအမတ်တူဘီတဲ့ကပလူကကျေးဇူးခိုင်းတာတဲ့นี่เลยเจ็บมากกันไปนี่เนาะมีบ่าวจี้ซะยกไปอำมันน่ะบ่ครับฉันเจ็บมากกันไลค์นี่ด้วยนี่เนาะฉันมีบ่าวจี้ซะอ่ะเจ็บปวดแกนี่ดูแล้วจอดนี่จ้ะมีบ่าวนี่อ่ะลูกนี่แหละทุกข์ไปอ่ะไม่ไปอ่ะจ้ะเนาะฉันเจ็บมากกันเนาะแค่ไปจ้ะก็ไปกันฉันอกลงทุกข์ไปลูกขึ้นนี่มาได้ครับ7ออทัวร์ครับจี้ซูบาจี้ไม่ถอดลาแกอูครับเนาะอย่าอยู่บ่เฮ้ကဘလူးဟောလာဗျာအဲ့တင်းနေဖြစ်လာပြန်နော်ကဘလူးကတော့ဟုတ်တယ်ဟောရနော်အဲ့တင်းနေဖြစ်သွားပြန်နော်ဟုတ်တယ်ဒီဝဲကဘလူးအပိနေလားဟယ်လိုဂျာအမအဲ့တင်းနေဖြစ်သွားပြန်နော်ရနေရအဲဒီဘွဲပြီးမှာကိုရာအဲဒီဒီဘာလဲဗျာကျွန်တော်ကကျွန်တော်တောင်းချက်ရှုံးနေရတယ်ဘယ်ဖက်လဲရိုင်းလိုက်လေဘယ်ဖက်လဲအဲဒီမှာတက်တက်ပြန်ပြီကဘလူးစားပြီးတော့ night server ဖြစ်သွားကြတော့ဟောရတယ်ရတယ်ကိုရတယ်ကိုအောင်ရေကိုပြောတဲ့စကားကိုစင်ကြယ်ပြောဟုတ်ကဲ့ရယူနော်ကျွန်တော် live ရောမှာကောင်းကောင်းဆုံးနေတယ်နင်းဦးလို့ရတယ်ကျွန်တော်ကဝင်လေးဆိုတော့ message ပို့ထားလိုက်သိကြတယ်နော်ထားကျွန်တော်ပေးတယ်အဲ message ပို့ထားလိုက်နော်ကျွန်တော် okay okay ပြန်ပေးလိုက်ပါဆိုင်လဲဝယ်တော့ပြီနော်ဟေးဒါကိုတို့ကြည့်လို့ရအောင်ကျွန်တော်လွှတ်ပေးအဲ့တော့ကိုတို့ကဖင်လာရတယ်ကိုတို့ကိုကျွန်တော်ပြပြမယ်ကိုတို့မကြည့်ရင်ထွက်သွားတော့ဘူအောင်ရောကိုတို့တခါလေးကြရင်ကိုတွေဝမ်းကြီးမင်္ဂလာပါဗျကိုတွေဘာသာဆက်နေမကြည့်ကြအောင်ရဟုတ်လား7ဖြစ်သွားပါပြီဗျာဟုတ်တယ်စင်ကြီးအဲ့တော့မစီးဘူးကြတော့ဒေါ်လေးဆိုသူတို့မရတဲ့သူဆုံးအဲ့ဗတ်တဲ့ចောင်းသားတို့မတွေ့ဘူးကြတော့ပြန်သွားရွက်ဝေးပါလေဗျာကိုစိုင်းကိုမင်္ဂလာပါတော့ဟောကိုစားတော့ကျွန်တော်မသိဘူးကြတော့ကိုကြည့်ကြပြန်ပါဘာဆိုင်ကြီးကိုပို့ထားနေမှာပါကျွန်တော်ကြည့်လို့ပြီဟေးဟိုကြီးသူ့အောင်ကြီးချူရာတွေကြတော့သူတို့တွေကဟိုစေတနာနဲ့မတန်ဘူးကျွန်တော်တို့ကဒီလိုမျိုးဟောတာမျိုးဒီလိုခွဲကောင်းနေခွဲကောင်းတဲ့ဆီကချူကြတော့ဘယ်ပေးရလို့လဲမသိဘူးကျွန်တော်ပေးရတယ်ကျွန်တော်ညှင့်ပေးတယ်အဲ့ဒါကိုချူကြတယ်ဘယ်စကားညာတို့လဲပေးရတယ်ဟိုကချူပြိုက်တယ်ဟုတ်ကဲ့ပါကိုတစီကိုတစီအခုဖန်နေအခုဖန်နေအခုမင်းနေကိုရှစ်ချက်ကြွပါတဲ့ဟုတ်ကြောပြောထားပြတယ်ကိုကြီးဦးပွားဆိုင်နဲ့ဟုတ်ကဲ့ပါလေဝဲရေလေဝဲဘယ်တော့ပြန်လာမှလဲထိုင်ရတယ်ထိုင်မှာပဲပြီးနေတော့အကောင်းမဲ့နောက်တော့မဟုတ်အခုတစ်ချက်တွေးချင်လို့တဲ့အရှိရက်ပြပါတဲ့အခုကြီး तू ကတော့ပြောတယ်ဗျအခု तू ကမသိပါဘူးတဲ့မလာပါဘူးတဲ့ဟုတ်ကဲ့ပါကြောပြောပြနေတော့ကိုမသိဘူးလားနော်ဝမ်ကေမင်္ဂလာပါဗျအမတ်မလက်စေးပေးပါဗျာနော်ဝစားပေးပါလက်စေးပေးလက်ပါဒီကချာချောင်းတော့ဟုတ်ကဲ့ကိုပြတ်သွားပါဗျာဆက်မဲ့ပါဗျာနော်ဟယ်လို
โอเคป่ะกูมองเลยคือฉันเอาเลยดีโลမျိုးเว้ยตั่วไปจนขึ้นมีแล้วเนาะดีกว่านับปวยป่ะบามาไม่หลบคือเนาะดีไลค์ปวยแต่ละนับปวยได้ดีได้มาเว้ยผมไม่กล้าผมไม่กล้าน่ะยายเนาะอศีเปียงหลบโอเคเปล่าได้ป่ะกูเนี่ยชื่อไอ้ชุบหลูเนี่ยบาไปบอกหลบมาเลยฉันเอาไปตรงอ่ะไลค์อูยยาหลบหลบไลค์ไลค์เด้เด้ๆๆลุดเลยอ่ะအမေဆေးမဲ့လက်စားပစ်ချိန်မှာချန်ချောင်းတော့ခုနကမှတပူးစင်တော့နော်ဟေးပြီးပါပြီဂျဘလူးထိုက်ရတယ်ဂျဘလူးဟောင်းဟောင်းပြီးပြီဘရော့ထိုက်ရပြန်ရေးဟောထောင်းပါစေပါမရဘူးနော်ဟာကွာကဲမကတော့ကျွန်တော်လက်တက်စီရဲတဲ့အကိုအိုက်တော်ပါတဲ့ကောင်းပြန်တော့လက်ကြည့်အမြင်လက်ဆယ်ပဲမှာလက်ဆယ်ပဲမှာဗျအကောင်းပြန်လာလမ်းဟုတ်တယ်တချို့လူရမသိဘူးကိုကြီးဒီလားမဟုတ်ကဲ့မြကျအဲ့အစ်မဟာကျတော့တင်လိုက်ဘောကဘောလေးကြီးကိုနားတော့မကြည့်တော့မှာဒီကွာခွေးနေပြီဆိုတော့ဒီလိုအကျိုးတွေမတည်ဘူးနော်မင်္ဂလာပါဗျကိုတက်စီရပါဗျအားရကိုတက်စီပါဗျနကွင်းနကွင်းအဲနကွင်းကိုပရတက်တယ်အများကြီးပဲတော့ကိုအိုက်တော်တယ်ဆေဗန်လက်ပါวานี่ดูเว้ยเด้อครับรู้พี่ว่าเนี่ยแหละไม่รู้โอเคต้องให้ครับผมแล้วกับโนบุเนี่ยต้องให้ทีละโอ้ยรู้พี่ว่าเนี่ยจีจีล่ะครับจีบาเลยครับดูแลไอ้ตัวเซฟกับโนเนี่ยด้วยซ่อกินน่ะวะเนาะดูแลซ่อกินน่ะด้วยดูแลวนซ่อน่ะวะตีบาครับเล่นมาเลยครับเบ้มาเปลี่ยนล้วชื่อบาเลยอุ๊ยเปลี่ยนชื่อบาครับเนาะครับอำนาจซิ้งละบาครับเนาะเปลี่ยนล้วไอ้มวยยัดทําบ่ได้เบ้มวยมาไม่เอาครับเนาะကျွန်တော်တို့အမတ်7လက်ပါဒီကဘူးစောက်လေးပါလို့တရှိရင်းပါပတန်ဘက်ကရသေးလားတဲ့ပတန်ဘက်ကဥမာရေမရသေးပါဘူးဗျแกเบ้อจองนะอกุละมันไล่ออกไม่ได้ไล่เลยไอ้อาวยันตองชุบๆหาเซ้เซ้เนี่ยบาก็ไม่ใส่เลยเซ้เลยเว้ยเซ้เนี่ยมันมาเลยเซ้เลยจีบไปเว้ยสรุปไอ้ไล่ไม่ออกกินอะไรเลยบาอากุตุมาตะตันปั๊บพี่ตะตันเอาไว้ไม่พี่ได้บาเว้ยดีไปมาซ่อมมาบาเว้ยโพโพด้วยยังงากองสกิจ่ายเด้เฮ้ยไอ้ดิบไปพี่เลยดิบไปนอกรอบไปจันเนี่ยมะล่ะဘယ်လေနော်ဘာကြီးလဲဆက်ပေးပါမယ်နော်ဘာလဲအိပ်ပါလားနော်ဘလူးနဲ့တွက်ခတ်တဲ့ကိုကဘာဝင်လောက်တာလဲဆိုတော့အကိုကြီး तू ကဘလို့ပြောရမလဲအာ तू လည်းချင်းခတ်တာပဲဗျဟောလားအမအိပ်လက်ပါမယ်နော်ဟာကျွန်တော်ကလိုရင်ဟုတ်ကဲ့ကျွန်တော်ပတ်စံပေါ်လို့ပါရတယ်ဗျလွှဲလိုက်ပါနော်ကိုကိုချာချာတုံးကြီးတက်တက်တုံးပါတဲ့လွှဲလိုက်ပါနော်ဗျနော်ဟုတ်ပါတယ်ဗျ။ဟေး။အမလက်အိပ်ပါရော။အမလက်အိပ်ပါ။ဟုတ်ကဲ့ဟုတ်ပါတယ်ဗျ။ချင်းနဲ့ပတ်သက်တာလေးတွေရောရောပြေးပြီးကျွေးတယ်ခဏတော့အေးမတိုက်ဘူးလာရှင်နေရောဒီတော့ဒီနောက်ထပ်ကစားမယ်နည်းနည်းလေးနေနေနော်ဒီဝဲကလာပါဟာယူပါစင်ကြီးအဘိုးတဲ့အကြီးဆောင်ပွဲတွေရတယ်တဲ့မလားမမသူ့ပွဲတွေကအားလုံးပွဲတိုင်းကညချမသူကမီးခွင်းနဲ့မှခတ်တာပါကိုတက်စီကကိုတက်စီကမီးခွင်းမှခတ်တာပါရှောင်းလာလေပြောင်းတော့မနိုင်လို့ပါဘူးနော်ဆိုတော့မနိုင်လို့ပါရှောင်းလာအားပါအေးကောင်းတယ်တကယ်လို့အေးငါလက်အိပ်ပါတော့အကြောင်းတော့ရှင်းမယ်ကျွန်တော်တို့ဆက်လာ
โอเคป่ะกูเอาไปหุยไฉ่ตามนี่ก็เชิญในเส้นลงเนี่ยไปตะกะจองอย่างนี้เนาะเราตีตะหลอกจะตะหลอกนี่เราแชร์ให้เราดูนะวุ้ยป่ะเนี่ยไอ้เล็บป่ะโอเคอัพแท้ไปอ่ะมะเราดีใจกี่มะล่ะเราจะทาเนาะเราอัพแท้ไปได้เอ๊ะท้ายก็เปลี่ยนล่ะเหมือนขอออกไปโอเคป่ะกูนี่ลาแกป่ะเนาะต่อไปบอลเล่นกับพี่เข้าดูกูเอ้ยเราพี่ก็กูลาดูออกไปไม่ใช่เหรอเนาะ9เล็บป่ะ1 move ป่ะเนี่ยเล่นเนี่ยติดช่างไล่ดูเชลองตะลงมาอัพปะนะปอกปะ12ปอกปะเนาะ12กูเนี่ยเนี่ย24ปอกဟုတ်တယ်ဗျာချဲလက်ဆက်လက်မဆက်ကျင်ခါလက်မခက်ကျင်ဒါတိုင်းဒါနဲ့ဟိုကိုလည်းချဲမခက်ရင်ဘာလို့မလုပ်တော့ချဲမခက်ဘူးလို့ရှိနေတယ်အဲ့လိုပြောအဲ့လိုပြောညဂျားတွေလိုက်လိုက်ပြန်အတွေ့အကြုံရှိလို့ဗျာတော့ကျွန်တော်ချဲပိုင်ပွဲမရှိပါဘူးဗျာအတွေ့အကြုံဆောက်ကြည့်တာချဲရောက်တယ်ချဲရောက်လို့ထက်ကတော့ကျွန်တော်ဆောက်ကြည့်တတ်တယ်ပါပဲပြီးရချက်ပေါက်ပေါ်လို့ပါနော်ဂျာမားပတ်သက်နေပြရတယ်ရတယ်ဆိုကျွန်တော်ကောက်ရတာကနော်ကိုကြီးကိုကြီးတန်းရတယ်။နားကထိုင်နေတယ်။ဟုတ်ပြီ။ဘာလဲဒါပရပဝဲပြန်နော်။အာမိသွားပြီ။ဝဲ။ဝဲဆက်တာဘာသူလားတို့သူပြီးဆက်ပါအခက်ပါ။ဟုတ်ကဲ့ပါ။ဟုတ်ပါတယ်ဗျ။ပြန်လားတို့ပွဲပြန်လားတို့ပွဲတဲ့။ပတန်တို့ပွဲဒီနေ့ပါဗျ။ချက်ပါပါကျွန်တော်တင်လေးတွေကိုဆက်တယ်။ခဲအောင်နဲ့မချောအောင်ခတ်တယ်။ဟုတ်ကဲ့ပါလေ။ဟုတ်တယ်ကိုကြီးကိုတက်စီပေါင်းနေပါတယ်ဗျ။ဟုတ်ရောမလားဒီလိုဆက်လာလို့ပြန်လာပါလိမ့်ကိုဖြစ်နေတာလေဟုတ်ကဲ့အမတ်ကတော့အိတ်လက်ကဟုတ်ไลน์လက်ဖြစ်သွားတယ်เนาะတောက်ကတပတ်တပတ်ချက်တက်လာရေရှည်ကြရတော့ဘယ်သူတွေတာလဲဘယ်သူတွေလာဟုတ်ပါတယ်ဗျတန်းဆိုတော့ရောက်နေပါတယ်ဗျသူပြေးရတော့သိစီပဲကြည့်ရတယ်မှာဒီမှာပြောလဲဆဲရဆိုတယ်တခုခုပါပါပြောလဲတော့တော့လည်းဟုတ်ကြတယ်နောက်ဝင်မလောက်တော့ဘူးဘယ်မှာကိုကြည့်နေတယ်ဟုတ်ကဲ့လက်အော်ပါကျေးဇူးပါ၊ကျေးဇူးပါ။လာလာလာ။ကဲ၊မနာအောင်ပြတော့ရတော့ချေးချက်စုဖိုင်းရမီ။ချေးစုဖိုင်းရတယ်။ဟုတ်ပါရဲ့။ပါတော့။ပါတော့။ဟုတ်ကဲ့ပါကျွန်တော်နိုင်အောင်တော့ခတ်တာပါပဲကြာနော်။ဒါပေမဲ့သူချုပ်ချုပ်နေတာလည်းမတက်နိုင်ဘူးကြာ။နိုင်ရင်တော့ကိုကဟုတ်တယ်မလား။ကိုကတော့ချုပ်ရတယ်ထင်ရဆိုင်မင်္ဂလာပါနော်ဟုတ်တယ်ဟုတ်ကဲ့ဘယ်လဲရှိဘယ်လိုကောင်ကဘယ်လိုလဲဘယ်လိုလဲဘူးရမရရင်တော့ရှုံးတော့ဗျအဲ့ရောရပါတယ်ဗျအခုဖြစ်တယ်ပါဖြစ်တယ်ဆိုတော့ဘောရီယူမစွန်ဘိုင်ဘာလာပြပါဗျရှိတယ်ဘယ်လိုပဲတိဆောက်တိဆောက်ဘယ်လိုလဲလို့စစ်မပြေရင်ပြေဖို့ကြည့်ရတာဆိုတော့လာပါဗျနော်ကျော်ကကိုစွာရေကျွန်တော်ရရတယ်လို့မလို့ဆိုရနော်အေးဟေးတော့ဘောတော့ပါပြီပါပြီပြေကောင်းရတော့ဟောအဲ့ဒီဟိုတချို့အားရမန်းတော့မရှင်အားတော့တော့တော့နောက်ကိုပြေပါကြီးပဲကွင်းလက်ကိုဘီးကျဲပါမော်လမြန်ဘီးကျဲပါဗျာအားပြေပြေစီးစီးရပါဗျာဘန်ပြူဘန်ပြူဘန်ပြူပြီးစီကပို့ပြီးမယ်ဟုတ်ပါဘူးသွားမယ်လူပြားစီကတော့ဒီမှာစီကတပို့တော့ဟုတ်ပြပါကပူးဆက်ပြပါအဲ့တော့ကျွန်တော်မာပြီးကျွန်တော်ပြောနေမှာတချို့မျိုးသူကတချို့ပေါင်ပေါင်တမ်းမွင်နေစကားရလာပြောနေတယ်နော်ဟုတ်ကဲ့ပါခြေကြီးပြပါရယ်ဒီလိုရမာပြီးလို့ရနော်โอเคป่ะมาออกไปกันมั้ยมักก็เราละออกป่ะละออกผิดตัวไปแล้วเนาะมักก็เรา10มัด10มัดป่ะโอเคป่ะกูนี่เนาะไม่ต้องไอ้เหี้ยเว้ยไต่ไอ้เนี่ยเฮ้ยตะบลูไปได้นี่ว่ะเข้าว่ะละออกป่ะละออกป่ะเนี่ย
ไอ้โง่ไม่เปลี่ยนได้อูอาจารย์มึงเดยถั่วเนี่ยแหละเนี่ยถั่วไปเช็คได้ไอ้โง่เปลี่ยนไม่ได้มามาเอาวาบีราวันละบาเนี่ยเนบาลัดขึ้นมาเนาะ September 10มาบ้างไปโกไปเว้ยเราลูกทีบ่วยพี่ปัจจันอุบวยปัจจันอุบวยพี่เราอุบวยขึ้นมาเลยเนาะเราไอ้กูเอาเองจะบรรลุอย่าตุ๊ดได้ไปโกไปพวาจอตุ๊ดพวาจอเราพวาจอมาเนาะเราแท้แล้วไอ้พวกกะกะบรรลุดีบักกะไปได้ดีบักกะละบาโอเคครับผมเนี่ยฉันก็กองลีกองนี้อ่ะเดี๋ยวนายแกมาซ่อมให้ดูไม่ใช่หรอกนะครับโอเคครับเนาะซ่อมอ่ะเนี่ยหมอกแล้วด้วยน้าเลยไปว่าตัวพ่อไม่ก้าวมาได้มั้ยจี้ดีจริงๆใส่เนี่ยหล่นอยู่นะครับโอเคครับป่วยเสร็จตัวแล้วเนาะคุณยายดีแต่ตะคีรุตะคีรุบ่วยเนี่ยแหละบลูไปลามาเลยไปกู้ไปเอาพ่อบ่ทีเนี่ยบลูจ่อแล้วก็ใส่ไว้แล้วนะครับนัดตะลงนัดตะลงเฮ้ยเดี๋ยวว่าชิ้นที่ยังไม่รู้ว่ากูขึ้นมาเลยเนาะอ่ะอีสิเราลงไปยังไม่ลงอยู่ครับได้เนี่ยกัดตัวเราจะเราลงไปยังไม่ลงอยู่ลงไปเนี่ยไปแต่ก็เลยตรุอลุอาเป้เลยก็มายิงดาเนี่ยอึดหมดอยู่อ่ะไอ้ซูราเซ่ดาเนี่ยซูราครับซูซูจีราซูซูอัพเป็นนี่ด้วยครับเข้าแก้วกูจิ๊บๆเลยแก้วลงตองซ่าแล้วไม่ได้บาไกลเลยไม่งั้นบ้านเนาะมันเนาะอะไรเนี่ยไม่ใช่มันก็ลาบใจชอบเว้ยเมียนี่เบสบอลก็ไม่รู้จะมาเสร็จไหนเนาะใช่ครับรู้บาพี่ก็ต้องสู้นะล่ะชอบเว้ยเมียอะกูโหอ่ะบ่เนาะကျွန်တော်ချင်းကတည်းကဒါကျွန်တော်ကရောရှာပြီးခက်နေတာအဲ့ဒါဘယ်လိုလဲဆိုတော့ဘယ်သူမှလည်းတော့တော့ကမပေးချင်တော့ဘယ်လောက်ရှုံးနေရလဲဘယ်သူမှမလောင်းတော့ဘူးလောင်းချင်တော့နော်အဲ့ဒါကျွန်တော်ကလည်းကျွန်တော်လောင်းနေတာပါလောင်းပြရသေးတယ်ကျွန်တော်အားလာလို့ကျွန်တော်လောင်းခိုင်းတော့ခုနောက်ပါလေအဲ့ဒါပေါ်ရစမ်းလို့ပြောပါတယ်ညတော့ကျွန်တော်မကြည့်ပါဘူးလက်တူးပါဗျတန်းတွဲပါမိသားပြီကပလူကောင်းပါတယ်ကပလူဟာချမ်းချောင်း40ပြီးသေးကပလူဟာ1 2 11တွဲပါဗျ11တွဲဖြစ်သွားကြရတော့ကပလူကောင်းပါတယ်ကွာအမ11ด้วยบาดเนาะแม่เนี่ยด้วยขึ้นต่อบาพี่กระบลูตะเชินมาเลยเนาะกว่าปุ๊บมาได้ช่วยอ่ะมาอย่าว่าอีเนี่ยปัดแต่โดดได้สัญญาชื่อล่ะสรุปว่าสิลูซัวสีหน้าก้องกันก้องมาเนี่ยเนาะช่วยได้มาแล้วช่วยเราดูพอมาไม่ยอมมาเว้ยเนี่ยเราดูใส่ตาเล็กก้องๆนี่ท่านเรากันก้องมาอู้สู้เราช้องเลยช้องเลยอายช้องเลยเฉยๆมันนี่ล่ะนี่ดูเว้ยตะบี้ๆเนี่ยถั่วช้าอ่ะกูแลช้าอ่ะถั่วล่ะเนาะโอเคอะไรเนี่ยเราไม่ตีอูยอ่ะเนาะโอเคป่ะกูเข้ามาเลยเจตุญาติขึ้นมาเลยโอเคป่ะกูเข้ามาเลยป่วยแล้วกูเข้าได้มั้ยลูกเข้าได้ป่วยนี่อ่ะแหละเราก็รู้ช้องไว้ช้องเนี่ยครับตีอ่ะล่ะอีกทีนึงก็คือเรานายเลยครับครับครับนายนี่ครับครับครับเลบันต้วยมาครับโอเคเลยครับเนาะได้ครับเจ๊ดีครับครับครับเลบันเปลี่ยนผิดตัวอย่างเนาะครับเลบันมาครับต้วยเลบันมากะบลูชี้ขอป่าเด้ก้าวเน่กะบลูนี่ดอบีบ่รอดแท้ดาฮู้ครับฮู้ครับเลมาครับครับเลมาชี้ตัวแกเนาะโอเคกูเดียวเองพอแล้วดูดีมาก็บาชื่อเลยสิเนาะเราเหมี่ยวเล่นเจ็ดไอ้เหมี่ยวเล่นเจ็ดเนี่ยเว้ยอัตชินนี่แหละดีหลูเนี่ยเหมี่ยวเล่นเจ็ดเนี่ยยีมาเจ็ดไม่ใช่อ๋อไล่เดี๋ยวนี้ดีลูกว้าวอ่าโอเคป่ะเนาะไล่ลุ้นนี่ลูกว่าเรา
ပြီးဖုန်းပြန်ခေါ်ပါမယ်ဗျာနော်။ညရောလိုင်းရွေးနေလို့လားလားပြီးပါတော့ကြည့်ကြည့်ပါဦး။妈妈，我老板呀，都放一手的，妈给我摇起大一点，那特别，特别他那个毛病，特别不敢吃羊肉。快，来干嘛？咱们六月初了，不呀？放手的了，不露。羊，初到的时候，这个生活咋过的？喏，咱们六月里留了点小米的，搞面包的。โอเคอุเลยจนนี่ค่ะจนบลาที่จะตีบาเนาะอะคือจนเดี๋ยวมาจนอสรว่ายูยูโทยูยูโทจน3หยกไป6เลยตรงอ่ะจนวงๆตะดูบาลุลามซอจ้ะจน4จินเลยสิเนาะบาลุลามซอถ้าบาดาเนี่ยจนอู้สู้จนทุนนี่ไม่ชื่อว่าเลยบาเนี่ยทุนนี่ลุกขึ้นเลยจนไม่อ้าတော့เลยแล้วก็จนปะเสร็จชาอย่า55มา7ตําแหน่งกับลูช้องมาบาเลย